กูยอเสียฉิดเตลูเว่เปียวเก้บ่ามะฮอดพูล่ะตะเลียหลูรอด็อกเตอร์มูซีตาลูไอ้หนองชื่อหยาวบ่เปียวเรตูเน่ตุ่ยเมรอบ่เทมพูบ่าเปียวโลเลยซื่อรอโกว่าเนเน่ลีซี้เสร็จเดเทมาปายงาฮาเมดรอะตะกูรามะเง้กกั่วปูเตียวหาไอ้หนองชื่อมันบ่ติเว่เน่ตูဟိုသူ့ဘုတ်တဘဝလုံးကိုပေးဆက်ပြီးတော့ချစ်လိုက်ရတဲ့အပေါ်မှာအိမ်တော်ရှိမှန်းတိလိုက်ရတဲ့အခါမှာသူ့ဘဝကြီးပြိုလဲသွားတဲ့ဟာတွေကိုဆက်ပြီးမြင်ရမှာပေါ့နော်ဆရာအမှန်တိုင်းဝန်ခံလိုက်ပါတန်လျာပေါ်မှာလည်းတတ်မှတ်မှုကအရင်ဖြစ်ပေါ်လာတာမဟုတ်ဘူးလားပြီးတော့ဆရာနဲ့တန်လျာကြားကစတွေ့တဲ့ဟာလေးကိုဘူရင်းအရသာအောင်မပြတ်အောင်သူ့ရဲ့ပေးချင်တဲ့အရသာလေးလည်းမပြတ်အောင်အကောင်းဆုံးရိုက်ကူးပုံဖော်ထားပါတယ်เนี่ยตาใส่เลยป่ะกูเนี่ยတွေ့တော့ကောင်းပြီကိုเนี่ยတွေ့ပြီးတော့မှအကြောင်းအရာမျိုးမျိုးတွေကြုံတွေ့ကြရတဲ့သူတွေလည်းအများကြီးရှိတယ်ပေါ့เนาะဆိုတော့ခါကြတော့နောင်ရုပ်ရှင်ဇက်ကားကြီးอ่ะကိုအတွက်တတရမြောက်ဇက်ကားဖြစ်ပါတယ်နောင်ရုပ်ရှင်ဇက်ကားကြီးမှာပြီးခဲ့တဲ့မြင်ဘူးခဲ့တဲ့ဇက်ကောင်ဇိုက်တင်နဲ့မတူတဲ့ဇက်ကောင်တစ်ခုကိုတရုတ်ဆောင်တရားအနေနဲ့အကောင်းဆုံးကိုစွမ်းညံစွမ်းစိတ်စွမ်းရှိသလောက်ကြိုးစားထားပါတယ်အခုအော်တိုဘာလ4ရက်နေ့မှာရုံတင်ပြသမှာဖြစ်တဲ့အတွက်ပြည်သက်တွေရှိရာမှတ်ချက်တွေဝေဖန်မှုတွေပြည်သက်တွေရဲ့သဘောကျနှစ်သက်မှုတွေကိုလည်းအများကြီးမျှော်လင့်ပြီးတော့ရင်ခုန်နေပါတယ်တန်လျာအကြောက်တယ်အတတေးလေးနဲ့ထိုးပေးတော့ဆရာပရိသတ်တွေကြားထဲမှာပြောများနေတဲ့ဒီလိုက်ကနောက်ကအရေးကလေးတွေနဲ့ရိုက်ထားတဲ့ဇက်ဝင်ကန်ကမူရင်းဇက်ကားဖြစ်တဲ့ဒေါက်တာအောင်ကျော်ဦးဇက်ကားမှာ1958ခုနှစ်မှာရိုက်ကူးခဲ့တဲ့ဇက်ဝင်ကန်ကိုကိုယ်ပြန်လည်ပုံဖော်ခဲ့ရတာပေါ့နော်ဆိုတော့မူရင်းဇက်ကားထဲမှာလည်းဒီဇက်ဝင်ကန်လေးကိုဒီအတိုင်းလေးပဲရိုက်ကူးခဲ့တယ်ဆိုတော့သူတို့1958အနေနဲ့ဆိုရင်ဒါတော်တော်လေးကိုခင့်မိပြီးတော့ခင့်မိတယ်လို့ပြောရမှာပေါ့နော်အခုခေတ်ကိုတို့တရားကိုပြတ်သားတဲ့အချိန်မှာတော့ပရိသတ်ကြားထဲမှာနှုတ်ခတ်မှုတွေကရှိတာဆိုတော့ဒီဇက်ကားလေးကိုပဲဒီတက်လျာခင်အဖြစ်ပြီးတော့ဆရာနဲ့တက်လျာကြားကစတွေ့တဲ့ဟာလေးကိုဘူရင်းအရသာအောင်မပြတ်အောင်သူ့ရဲ့ပေးချင်တဲ့အရသာလေးလည်းမပြတ်အောင်အကောင်းဆုံးရိုက်ကူးပုံဖော်ထားပါတယ်ဒါပရိသတ်အနေနဲ့ကတော့ခန်းစားချက်လေးကတစ်မျိုးဖြစ်သွားမယ်ဆိုပေမဲ့ပိုးတို့ရိုက်ကူးတဲ့အခါမှာ lighting ရဲ့ပံ့ပိုးမှုနောက်ပြီးတော့ camera angle ရဲ့ပံ့ပိုးမှုတွေနဲ့ကိုပြချင်တဲ့အရသာရောက်အောင်အဖက်ဖက်ကနေပံ့ပိုးပြီးတော့ရိုက်ကူးခဲ့ရတာပေါ့နော်ဆိုတော့ဇလန်းရဲ့ဇက်ကွက်ကလေးကရိုက်ကူးခဲ့ရတာchallenging ဖြစ်တယ်ကိုယ့်အတွက်လည်းစိတ်လှုပ်ရှားစရာလေးဆိုပေမဲ့ပရိသတ်ကကိုပြတတ်ခြင်းနဲ့ရတာကိုရရှိမယ်ဆိုရင်ကျေနပ်ပါတယ်ဆရာမချက်နိုင်တော့ဘူးတက်နေအခုချိန်မှာမိုးစေတာကဘာကောင်းကြီးပဲဖြစ်နေတက်နေရတယ်တွေ့ရဖို့အရင်ကြည့်တယ် trailer ဆက်ထားတဲ့ဟာရတော့တက်လျာကအင်းတော်ရှိအမျိုးသားတယောက်ကိုချစ်မိသွားတယ်ပေါ့ဒါပေမဲ့ဒါ trailer နဲ့ရုပ်ရှင်ရဲ့ကွာခြားမှုပေါ့ရုပ်ရှင်ထဲမှာကျတော့သူကဒီလူတယောက်ဟာအင်းတော်ရှိမှန်းမသိပဲနဲ့သူဟိုသူ့ဘုတ်တဘဝလုံးကိုပေးဆက်ပြီးတော့ချစ်လိုက်ရတဲ့အပေါ်မှာအိမ်တော်ရှိမှန်းတိလိုက်ရတဲ့အခါမှာသူ့ဘဝကြီးပြိုလဲသွားတဲ့ခါတွေကိုဆက်ပြီးမြင်ရမှာပေါ့နော်ဆိုတော့ဒီဇက်ကားကပရိသတ်တွေကြားထဲမှာခုနဒါရိုက်တာကိုရတာပြောသလိုပဲနည်းနည်းလေးမှောင်နေပေမဲ့တကယ်တမ်းဟိုဘယ်လိုပြောရမလဲတယောက်ချင်းစီရဲ့ဘဝတွေမှာအိမ်တော်ကြီးအပေါ်မှာဖောက်ပြန်လိုက်မိလို့တက်လျာဆိုလို့ရှိရင်လည်းသူယုံကျင်တာကိုမျက်စိမိတ်ဇွတ်ယုံပြီးတော့ရှေ့တိုးခဲ့မိလို့စသဖြင့်ဟိုအကျိုးအကြောင်းတွေကသူတို့ဘဝတွေကိုဘယ်လောက်ထိလှုပ်ခတ်မှုတွေရှိစေရယ်ဘယ်လောက်ထိပြိုလဲသွားစေရယ်အမှုမဲ့အမှန်မဲ့လုံလိုက်တဲ့အပြုတ်မှုတစ်ခုကဘဝတစ်ခုလုံးကိုဘယ်လောက်ထိပျက်စီးသွားစေရယ်ဆိုရယ်ဟိုဇလန်းလေးတွေပါတဲ့ခါကြောင့်ဒါဟာအိမ်တော်ကြီးဖောက်ပြန်မှုအတခါမတင်လျော်ဘူးမလုံတင်ဘူးဆိုရယ်ဟာကိုကွက်ကွက်ကွင်းကွင်းပြသနိုင်တဲ့ပညာပေးဇလန်းတစ်ခုလို့တော့ဘဝတော့ထင်ပါဘူးဆိုတာမေရို့ဆိုအမြဲဆုံးပါတယ်မိန်းမတယောက်ရဲ့အိမ်တော်ရေးကံဆိုတာကံနဲ့တအားဆိုင်နေပေါ့ကိုနဲ့တွေ့တော့ကောင်းပြီကိုနဲ့တွေ့ပြီးတော့မှအကြောင်းအရာမျိုးတွေကြုံတွေ့ကြရတဲ့သူတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ခါကြတော့အားလုံးကကိုယ့်ရဲ့စိတ်ဆန္ဒကိုရှေ့တန်းမတင်မင်းနဲ့အကြောင်းကျိုးစီပြောအောင်စိတ်ခံစားချက်နဲ့အသိဉာဏ်နဲ့ကိုရှင်တွဲပြီးတော့စဉ်းစားဆုံးဖြတ်ကြမယ်ဆိုလို့ရှိရင်ဒီတက်လျာတို့လိုဆရာတို့လိုတက်တက်တို့လိုအဖြစ်ပြက်မျိုးတွေကမရှိတော့တော့ဘူးချက်ဆရာမိန်းမနဲ့အတူတူအိပ်ပြီးသွားတဲ့အခါတော်ဝင်တစ်ခုကြည်သွားပြီလို့ခံစားရတယ်။တက်လျာလို့တော့ဒေါက်တာမိုးစေတာလို့အိမ်တော်ရှိရအောင်မပြောရတဲ့သူနဲ့တွေ့မယ်တော့မထင်ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ကိုကနည်းနည်းလေးစိတ်ဆက်တဲ့အထဲမှာပါတယ်။လူတယောက်ကိုကြည့်ပြီဆိုရင်သူကဘာလဲဆိုတာကိုအရင်တိတိချာချာလိုက်ကြည့်ပြီးသိချင်တာဆိုတော့လေကိုနဲ့အနီးကပ်ဆုံးမှာထားရမယ့်သူကဘယ်လိုလဲဆိုတာကိုတေချာတော့စုံစမ်းမိမယ်ချင်ပါတယ်။
ပထမဦးဆုံးတော့သူ့ရဲ့ဟိုဆက်ထမမြောက်အာယုံပေါ့အဲမိန်းကလေးတွေက6 cm ရှိရဲ့ဒီလူတယောက်ကမားနေဆိုသူတကယ်မားနေတာချင်းနေဆိုတော့အဲကိုက first time တွေ့ရဲ့အချိန်မှာ feeling မကုတ်ဘူးဆိုရင်ဒီလူကမကုတ်တော့ဆိုတော့အခါကျတော့အဓိကစိတ်ခံစားချက် feeling ရဲ့နောက်ပြီးတော့ပတ်ဝန်းကျင်စသဖြင့်အဲ့လိုမျိုးသူ့ရဲ့အချက်အလက်လေးတွေကနေရှင်ထိုးပြီးတော့မှလူတယောက်ရဲ့အစိတ်နေစိတ်ထားအမှန်လေးရှိရပေါ့နောက်ပြီးတော့အချိန်ကာလအတူအတွဲမှာလည်းအားလုံးကဆုံးဖြတ်လို့မရဘူးပေါ့နော်ရေရှည်ကိုနဲ့နေရကြလာလေးအဲကိုနဲ့စကားပြောတာများလာလေးတယောက်ရဲ့အကြောင်းပို့ပို့ပြီးသိလာရတယ်ဆိုတော့အဲကိုကတော့လူတယောက်ကိုစိတ်ကအလုံးစုံယုံပြီးပေါင်းမယ်ဆိုရင်တော့အချိန်ကြာကြီးနေမှာအလုံးစိတ်ထဲရလို့ဖြစ်မှာလေဟုတ်ကဲ့လေးလာမယ်ဆိုနှစ်ကြာမှာလေးလာမယ်ဆိုကြာမယ်3 months 3 months ပေါ့